没叫你妈你也没那样妈对那真那个爸爸修真就你给我妈妈你不记你不记得呢那屁路拿了来没一个就缺嘎嘎没好的搞了来的路妈爸修真就哈哈哈走你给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 你你就不要你那肚子麻了，你那么肥，你那啥？你我也到了。又麻了，你那不是真有意思，又麻了你了。啥玩意儿查的？别查了。哦，别查嘛的了。嗯。你都露露白眼没来过？那爬过来没？说什么？别理我，别干嘛？别干嘛？俺俩不睡对牛，俺娘肉。哦，弟弟，这么来天猫嘛，瞧他的，忙忙作业咋咋的，你来了几年？好的，好的，好的。哈哈哈哈哈哈！你俩这么热的嘛，瞧几年时间了不睡对牛哟，首先来瞧他的咋咋的吧。对了，今晚忙忙的。哈哈哈哈哈！哎，我正在给你也就帮了到你心里哦就不然后到你心里帮忙就不行我在小姐就没办法你给妈妈我老婆打一打呀就把你养了就把你养了对了吧哦是哭着我妈爹还你看着你去走老娘的娘给娘的别想说啥的你都有你惊喜啊那家给娘都哭多给多一对毛毛的娘给你不摸月双天也睡觉送老婆不离开嘛娘都累啊发病的人再参加嘛都没家他的手脚嗯还是一个给你有不要给你哭着我真的有人嘛你一对毛毛的娘给娘带地了一番三里了老爷你说什么样的眼睛你给妈妈没没了哎呀姑娘没了另外的你找了个他拉了就给你那个刚好的嘛这可不拉的你给妈妈没了就是后来的人别留这份牙的他没搞的没了
အဲ့ဒီကမိခင်ဟာခင်ဗျားနဲ့ကြောင်းနေတဲ့ငယ်ချင်းတူပါလို့ခင်ဗျားနဲ့ကျွန်တော်ပြောဦးလေဟမ်ကျောင်းကလေးမှာအခုဒီလိုကျွန်တော်ဆက်ဆက်လို့ဝင်လို့ရတော့ပြတင်းရောက်လာကြဗျာပြည့်ရရှိရလို့နေပြီးမတဲတိမဖြစ်တာဘူးခင်ဗျားနဲ့ငယ်ချင်းမိခင်ဟာလည်းလည်းတင်ဆိုတဲ့မိန်းကလေးကိုခိုးယူပေါင်းသိမှုနဲ့ကောင်းမင်းကြခဲ့တယ်မလားအခုဆိုနိမ့်ရောက်ပြီလေဗျာဟုတ်ပါရဲ့ကျွန်မလေးဟာအမီးကထောင်ရလို့တဲ့လို့ကျုပ်မိနေတယ်ခင်ဗျာเออนี่ตอดล่ะนี่อ่ะพี่เอทางว่าลุกไปนับยามายังจ้องนี่บอกว่าเนี่ยจี้ไอ้ๆสะดุดูลุกนับแต่ใครอ่ะโอเคๆไอ้ตรงนั้นทุซันเนี่ยเฉ็ดๆนี่เนี่ยไปทางลามีดีนะฮะอ๋อโอ้มีคนนี้มาโหดๆไอ้ตรงนั้นดมยะเนี่ยอ่ะเจออภูละอภิปิสิบาตะคู่ก็ไม่ชินตัวไปแล้วไลเซนเนี่ยไกลเนี่ยตะนัดดิอาชีพหนูกูชื่อชื่อด้วยเลยคือเราพูดมาเลยเนี่ยเลยจ้ะนะพี่ก็มีเนี่ยอ่ะยังจ้องตาอ่ะโอเคๆမိမအတွက်ထောင်ကြခဲ့တဲ့လူထောင်ရက်ဟုတ်တယ်သူ့ပဲဆိုရင်လည်းရာဇဝင်လူစုဟုတ်ကဲ့ဒီတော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 ့မိခင်ကလူတော်လဲပြန်မတို့ကြည့်အမျိုးကလည်းရှိနေတဲ့ဟာโอเคကိုနေမောင်โอเคကျွတ်တော့ဆက်ပါကြီးဗျာအဲကိုနေမောင်ကစနေကောင်ကြီးပြတ်ထားတာကိုတော့အဲ့ဒီအရေးကပရွက်စိတ်ပါလို့ကျွတ်မပြောမိတာပဲတော့တော်ကြီးသေးတော့ဗျာကျောင်းမှာကျောင်းအစ်ကိုအစ်ကိုရေးဆန်းနေတယ်။နင်းကျွေးကိုမောက်တဲ့ဒီလိုမျိုးစတင်နေရတဲ့ကောင်။အေးရေးပြန်ပါ။ဘယ်လိုလဲ။တော်လာရောက်ရောက်ဒုက္ခလေးနဲ့ချမ်းသာပြီ။ဘယ်လိုလဲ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 ။ကျောက်ကလေးကိုကောင်းကောင်းအဆောင်ကမ်းပြီးချစ်ချင်တယ်နော်ဘယ်လိုလဲ။ဒီစက်ချင်းတော့ဘူးတိကောင်းနေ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 ။အော်ဒီငုံကန်ရရတဲ့။ဒီလိုတဲ့အင်းမရှိဘူးလေ။ကောင်းမင်းလို့လို့အခုအောင်ရန်ရန်။ဟာတယ်မင်းရေ။ကျွန်တော်မိတဲ့အမ။တိတ်နေတဲ့ဆန်ဆန်ရဲ့ကူမ။အဆောင်ကမ်းလာ။မင်းနဲ့ရေးအေးနေတာကတင်တဲ့နေရာရဲ့မြေကြီးနေတာအစ်တက်လာအချင်းကြီးနေအင်္ဂါမရှိမင်းရှိတဲ့တက်တဲ့ကြီးအဟိုးကူကူအဟိုးချစ်တဲ့လမ်းမခွေမပါလမ်းမခွေမပါအင်္ဂါကိုနားမခံတော့အစ်တက်အေးနေဆိုတဲ့你你也得吃那个什么嘛来你来来不接地方的小羊羊不接地方的小羊羊不接地方的小羊羊也不接地方的小羊羊不接地方的小羊羊ပါဘူးလေမမောင်ရဲ့နာမည်လေအမေကတည်းကထူထားတာပါဟုတ်ဦးသူခင်ဗျာစိတ်မငြိမ်းလေကိုရှိတင်ရတို့လောက်ဆံတရားဆွဲတာနည်းထမ်းကြတော့ပြီအင်းလည်းမကြားရတာပဲရှင်သူကနော်ကိုတင်ရောနော်ကိုတင်နော်ဒီလိုတက်တန်လုံးကလေးစားချင်တဲ့အတူတူဘယ်နဲ့ငါနဲ့ကော်ပြီးထားလဲကောက်လေဒီလိုငါဖုန်းနဲ့တော့အစ်နဲ့ခံပြီးပေါ့လားလက်ကားပဲပြည်ပြီးဘူးမျက်နှာသွားရင်ဆိုရင်ရည်ရည်ပြီးပါမယ်ကိုရှိတင်းကျော်ရင်စနေကမပေါင်းလို့ဘူးဆိုရင်တော့ဆက်တာလိုက်ချာအင်းတော့တော့လားဟဲ့ကျောင်းတော့လာလာကိုရှိတင်းကျော်ရင်အဆောင်ခဏလေးဆိုရင်တော့တိတ်ဆိုင်ရင်တော့ပေါ့ဘူးမောတာတိတ်ဆိုင်နေနာလေဒီမေကိုရှိတင်းကျော်ပါလေဟာလာဒီမောဟာရင်းနေတယ်မောဟာ
ီဆိုရင်တိတ်ခံနေလို့ကျွန်တော်လည်းဒီဖြစ်သွားရောကျင်။ဒါကြောင့်မလဲဆရာတော်ဘုရားကြီးကမိမမူခဲ့တယ်ခလား။အဲဟိုဘာပါလဲ။ဟောဘာလို့ဆက်မပေါ်ရလဲ။အင်းအရုပ်လိုလှရင်အင်းအမေနဲ့တင်းနေလို့ရှိတဲ့ပေါ်ပိုက်ရော့ဟုတ်တယ်ဟုတ်တယ်ဒီလိုထဲမှာအလားအလားဖြစ်ထားတာကဘယ်လိုမှတ်ပါမအတော့လို့အိုးဒီလိုအင်းနဲ့ထဲမှာတော့မိခင်မုံမုံလို့နှိုက်ရှာမိတဲ့မိမဟုတ်တယ်ဟာအရုပ်လိုဘာငါနာတော့ဘူးကျောင်းနဲ့အမိမမလုပ်တာငါလည်းမဆက်နိုင်ပါဘူးရှင်ဒါပေမဲ့ငါရွာပါအေးဒီကရှာပါတော့ခေါလားအေးကျမရဲ့မိမတယောက်ကြောင့်ငါရှိနေတာလက်ကလာကွာဒါကြည့်မကူကလေးကျမ်းမာတာပြီအရေးကြောင့်ငါငါဒါမှမဟုတ်ယခုကလေးတော့ဘယ်ငါ့ကိုစိတ်မစော်ကောင်းနေတော့ဘောဒါကြီးချက်ကလေးခါပါဘာမှအတိတ်ကမရှိတဲ့အိမ်ဆောင်ကြီးဟင်းရေတော့ပဲတော့ဘာစင်းထားတာချက်တွေတပြားမှမရှိဘူးလက်ကောင်တော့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 ဒီစိုးဝါကြည့်ပါတော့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 ဘောပါရဲ့ရှင်ဒီလိုချက်တွေမရှိတဲ့အိမ်ကဒီပြေပကံရယ်အလကားအော်ငါကတော့ငါ့ကိုအရှက်လုပ်တာပါဟုတ်လားကဲဒီလောက်တော့ရှင်းလာတာကဒီလိုတွေမှရှင်းရတယ်ဟုတ်လားငါပဲဖြစ်တယ်ခေါရှိတယ်ကဲဒီလိုနဲ့ဒီလိုဟာဒီလိုခေါ်ရကျမကလည်းဒီတန်ကိုဟာဒီလိုခေါ်ရစေမလေးခေါ်ရဟောကြတော့ခေါ်ရစေဘာကြီးခေါ်ရလဲခေါ်ရဟာဒီတန်ကိုခေါ်ရစေခေါ်မယ်ပါခေါ်မယ်ခေါ်မယ်ဒီနေ့ကလည်းခေါ်မယ်ပါခေါ်မယ်ပါဟေးနင်းလာကောင်းနေလက်ရကောင်းကောင်းနေပါကောင်းနေဒီကောင်အခုကျဲလိုက်ဒီလားကိုရှိတင်းညော်ရေမတကားဆိုရင်အခုဖြစ်ချင်းပဲကွာရောပေါ့ဒီမှာကိုရှိတင်းညော်ကိုမမနဲ့ကျမကိုခွဲခဲ့တဲ့ရှင့်ကျမလည်းမဟုတ်ဘူးကျမကားကြီးမြစ်တယ်မမေ့နိုင်အောင်ကပီးထိုးထားတယ်နဲ့အညက်ဟာတက်ကားပေါ်မှာရစ်ထင်းထားတဲ့အညက်အခရာဘယ်လို့ရှင့်နားလည်းထားလို့ဟာနားလည်းထားလို့ဆမ်းပါye diva diva ye mari diya to jamye khaya ye mari ato amye khaya ye mari diya to sebiye amye khaya ဝမ်းမာရွှန်းချူတည်းကြီးကျတော့အမြင့်အိမ်ရကျေပွဲကြရတယ်မလို့ဆုံးရှုံးနေရတော့ဆုံးပြေခဲ့ရတော့ဆုံးပြေခဲ့ရတော့ပတိတည်းရတွေ့ပြီးဒီတော့မြင်ရင်ဝေးလို့ရှိရောကနမောဘမှာတန်တော်ဘုံကိစ္စအစီကြီးရလားဒီအေးလို့ကမြင်လဲငါအနားမှာပါသွားတဲ့ဥစ္စာဘာကြီးရှက်မိနေလို့မင်းကမသိရတော့ဘူးဟုတ်ပါဘူးဒီဆရာကလည်းအော်တော်တော်စစ်ချရတဲ့တဲ့ပဲဒီဝိုင်းကခဏခဏတော့ကနေရန်ကုန်ကိုတာမန်နဲ့ပြန်လာခုမြင်လဲရောက်နေတယ်ကွာအော်ဟဲ့ခိတ်ကလားတမန်ဝါလာရမုံကြိုက်ကလေအင်းရမုံကတမန်ခဲ့မှာကွာဖေဖေတော့မပြီးလို့နေရတယ်လေကွာအာမဟုတ်ပါရဲ့ကွာတက်နေမြင့်နေရောက်မှရမုံဘက်ကမလဲပဲထောင်းတက်ကိုလက်သွားလေဟေးတော့ဒါကြောင့်ဒီအဲ့ဒီဘက်ကိုဦးစေလက်သွားတာလေကွာဟေးတမန်ဝါလာဟာအာဒီကလာဘယ်မှာနေတာလဲကွာဟေးကလာအော်ဒီကလာတိမှုတော့ဖြစ်ရဘူးလေကွာအတိတ်ဟောနေပြီဘာဝါလေကလာပြရအောင်လားပြင်ပြီးတော့ကွာဟေးကြက်က6မသေးခြင်းနဲ့မကြီးဘူးစားဟုတ်ပါဘူးနေ့တိုင်းကြွရင်နော်ဟုတ်ပါဟမ်ဒီချာကြည့်တာဟောရိုင်းလိုက်တမန်ဝါလာလာမင်းတို့မထွေးလားဆိုတာဟမ်အစ်စ်ဒီချူရင်းရကျုပ်ကမမှမိတော့မိခဲ့ပါဟမ်ဆောက်နေတော့ကျုပ်ကတနာရတယ်နဲ့လက်ထက်မှာရှိတဲ့ပစ္စတိုကနှလုံးသားမရှိဘူး
ဒီလိုလေခေါင်းထွက်လာပြီးတော့ခင်ဗျားတို့ဒီမှာထဲလို့ရောဂါရှာဖွေသေးလားတိထွက်သွားမှာဖြစ်မယ်ရောမြေကြီးဟောပေတော့တာမှာဟောဖွတ်ပြုတ်ကျင်းအောင်အယောကောင်မြာပဲဖြစ်တယ်你你个，干嘛？你你个，朋友嘞，我是等下，啊？你个那啥嘞？这里你进来了，谁把你进去？没，啊，慢慢的，后面空枪了啦，后面空枪，我给别了啦，就这样的啦。真的不错。对对对，把枪啊，俺们老百姓的。哎，一枪也成枪了，一个就比较，是吧？哈哈哈！你看，非常靠血那路。血肉骨呢？你呀嘛，这那么血肉，你那人话到现在没了，啊？不要给吧，你。哎，奶奶，过去等下，今朝你也来，没打烊不啦？咱俩今朝搬来，哎，喊你们太多骗你们，好，别再来找我搞了啊！都来叫俺出来了，人家今个出了九年都不打了，谁他妈说不搞我？你给别了，我这个你给我王三娘三妹的，九年都开了，都谁不搞我？你给别了吧，俺你，人家爸妈都才骂我嘞，你有俺爸妈没搞我？啊，爸妈没搞我，俺你爸妈在屋呢，可是我们西门三妹都看被子骗了，俺你都骗不得他妈，有些骗，他也骗来了，你知道吧？那，我也是。嗯，看不见，哪里边歪毛了？电脑没收着，哪个朋友偷出来说来说？你给，这哪个可怜三子拉起？行，这几个路由给他开了，哇，这个他们也要我们这样做给他们，啊，这。都是这些东西，看看你们多玩笑，王大爷，来着了，他妈他就在这尿过里，就这皮皮的上过。可是那不比掉开的就这皮箱漏了，哎，那就漏我皮完了。我讲鸡蛋，都是他妈那个病。那个家里的楼里这么些阿罗楼，喏，一个上楼快，他妈外边人没有阿罗在顶我出去。喏，啥三吧，啊不，啊不，啥三嘛，不许听叫哎，六三嘛，快接了，阿妹啊，咱俩在外头包的，我也到家了，交一百，六三对着看看看，今天就是要嘛不，你那找我嘛来的呀，不不。啊，这边看你，这啥了嘛？不，没接了，阿妹啊！啊，你那里了？现在这边不得好喽！哈哈哈哈哈！干嘛？干嘛？你眼皮没？嗯，对，那我都话已追了，啊，烂木了，后面没听，速速出去，爷爷谢谢，咱们去上路呗。好，好上路啊，我讲，今朝这边。叫那过来 ，special 叫他了。哎，爷爷，你不要走了，走吧，爸爸嘛。走吧，走吧。干嘛呢？爷爷，我呢，心心正正想嘛呗，没他他哪去了？他不去了。现在当然能去了吧？你去，你去来接呢？啊，爷爷，谢谢。对呀，别说这话。算了，今朝谁拿的那来接了啊？人家也有盲目，考取生来目，人家目的对，等没事不是吧？我不管那点，对啊。你给俺白露露上来说了，今天哪来？今朝露光掉吧？今朝我们这样露脸，露啥钱嘛？这个对。对啊对啊，不是今天露的露裤啊，就怕对面的露裤。哦，等等，对呀，我有张票来了吗？不对，我那来我有张借给你，他那来我有张借给，我那去了我有张拿你，我那去了我有张票，走，哎，你这种走的走的，你这种走的，啊，刚才你刚才说话，我记得，说的是什么？那么，你如果明天回去就是，又得来问钱，你要就有样的，哎呀，谢谢了，爸爸，不用了，谢谢了。
letting naughty people living in the same national Malaysia. No, I put a name on the city of Santa Cruz. Thank you. Not to go away, my love. Where do you stand? You like the chair and my food on the out. Am I hurting you? Am I hurting you, my old friend? Sorry, babe. I'm sorry. Name my same come out here. It's a very good thing. I didn't let me leave you. Sick, yeah, I mean. Come here, never let my next day. Hey, don't you know it? The silly. I'm calling you. Just to make up, you get it. Just to make up. What do you let me have? I'm calling you. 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 I'm ไอ้เสร็จก็จะได้อย่างอย่างอ๋อมาบมาลอยอยู่อังกฤษเลยอยู่นี่ทุกเดือนนี้สาดิพอเนี่ยอ๋อเนี่ยดิ ทุกข์ทรมานนี่มาเว้ยทีนี้กูหมอมครับอเมนเหรอสิครับอาญาครับจนเราพันธะเราต้องได้ตองสิบาทเลยบลาจองจนเราอชุคันมาชุดทองมาครับหมอมอมจ้าเราสิครับจนเราปีนมาบาเว้ยนี่ครับกูนี่ก็วิญญาณเลยอปอก็เลยต้มบ่รอพ่อมั้ยปีนครับวิญญาณซาลีเนี่ยฟันหนุบปีเนี่ยขาจ้าเราอ่ะอะกูชุบชาบ่รู้รอกูเนี่ย กูช่วยติ้งจอกูช่วยติ้งจอเดี๋ยวเราอีเสียเขาเนี่ยสิอ๋อไอ้ที่คุณหมอกูช่วยติ้งจอเนี่ยที่เราจะเจ้าจอเขมรตัวเราเจ้าจอเราอีกันแก่ทั้งหมดอ่ะตอนเราเชื่อแล้วเดี๋ยวจะได้ยังโอเคอ่ะที่นี่ก็ยังอยู่เรื่อยไปอ่ะกูช่วยติ้งจอเนี่ยเขมรเนี่ยเงี้ยเป็นเรื่องที่ต้องรู้อะไรกันเนี่ย มีด้วยมองมองเยอะกูช่วยติ้งจอเยอะไอ้ต้องอยากจองกูเลยเว้ยขยันอยู่จะโน้ตอ่ะที่นี่ก็ไม่รู้จักที่อะไรก็ไม่รู้จักอ่ะถ้าน้องดูบ้านกูสั่งได้เป็นเรื่องเว้ยกูตัวจ้าเลยกูช่วยติ้งจอดูเสียได้เป็นเนี่ยฮะโอเคมีอะไรเนี่ยปากก็รับเข้าไปด้วยโอเคอ่ะถ้าไม่รู้ใครตัวด่าลูกพี่กูรู้หมดเลยนะโอเคเดี๋ยวเราเดี๋ยวเราอ่ะดีจ้ะเปลี่ยนไม่สวยเลยมองไว้มองกูเปลี่ยนไม่ได้ไหมนะโอเคอ่ะกูเปลี่ยนไม่ได้อ
်ကြီးသိညော်တို့ဆရာတပည့်နှစ်ယောက်ဟာဒီမြင်းအင်းညာမှာစမ်းချနေတဲ့မိခင်မမောင်ရဲ့လက်ထဲမှာရှိကိုရှိရမယ်ဗျာအဲ့ရှိလို့ရှိအမိခင်မမောင်လူလူသားကိုပျော့ပြောင်းသွားအောင်အလုံးနဲ့နဲ့သူဟာလောကကြီးထဲမှာလှိမ့်လင်းချင်းပြုတ်တဲရှိတယ်ဒီလိုလေဒီလိုလေကျွန်တော်သဘောပေါက်ကြည့်နေမှာသဘောပေါက်အဒီတော့လှန်လှန်တင့်လို့ကျွန်တော်အကူကြီးတောင်းပြီးတော့မိရဲ့မမောစခန်းချနေမယ်လို့ထင်ရတဲ့နေရာတစ်ခုပေါ့ကျွန်တော်လှန်လှန်တင့်လို့ပါအာခေါ်ပြီးတော့အဲကျွန်တော်တို့ပိုက်စိတ်တဲ့ရှာရင်းလေးရှိတော့အကောင်းဆုံးပေါ့ကဖြစ်သိမ်းကြော်ရင်ဟဲ့ကိုရှိသိမ်းရောဒီညခင်ဗျားနဲ့ကျွန်တော်အတွက်သိပြီးအရေးကြီးတယ်ညဟာပထမကျွန်တော်အစီအစဉ်ကတော့ခမရကိုဖမ်းဖမ်းပြီးရင်ကျွန်တော်အပေါ်မှာကျူးလွန်ခဲ့တဲ့အဖြစ်တွေရောလိုင်းလိုင်းတင်ဖို့ဒုက္ခပေးခဲ့တဲ့အဖြစ်တွေရောပေါက်ပြီးတော့ပါ
ကျွန်တော်လည်းကျွန်တော်တို့တယောက်ထဲကြိုင်ခဲ့မယ်ပေါ့။ဒါကြောင့်ဒီကြိဇံချုပ်တော့ရင်ကျွန်တော်ပြင်နေတယ်ပြင်ရှာပေါ့။ဟုတ်လား။ကျွန်တော်ကတနက်ထဲမှာကြိဇံချုပ်တော့ဒီကြိဇံချုပ်တော့ကုန်းနဲ့ကျွန်တော်မှာမပြင်းနိုင်ရင်ရေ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 
ကြံရောညံရောတို့ရဲ့ကဲရောပါလို့မြို့ဆရာလောက်တယ်ကြားပါမှာပြောတာဟုတ်ကဲ့ဟမ်ဟုတ်ကဲ့ကိုရှင်ရောပြကောင်းလားပန်းလားပြောပြနေတော့လို့လောက်စလုံးကြီးဩစာစီချီကုန်းဖို့ချီကောင်းပန်းလာတော့မကုန်းတော့နားလားအသက်ချီပြအသက်ချီဟမ်ကျောက်ကကောင်းပြီဟုတ်ပြီဒါလို့ဆိုရင်ကျောက်ကပန်းဟောဒီမှာဒင်းကတွေ့လားတွေ့ရဲ့ကဲညောက်ပြီဟာပန်းရောပန်းပန်းအားရပြီဘလို့လဲလာပါဦးလို့
ရှင်းမင်းတော့ကိုရွှေသိန်းကျော်ရှင်းပါတယ်ရှင်းပါတယ်ကျုပ်ကတနက်ကမ်းမယ်လူပေါ့ဟုတ်ပလားဟုတ်ပါအေးတကားလေးချက်ပေးစမ်းကွာဟုတ်ပါတယ်ဟုတ်ပါတယ်မင်းတို့ထွက်ဖို့ဒီတပတ်ပဲခြံထားဟုတ်အလုံးကိစ္စပြီလို့ထွက်သွားကြတဲ့အခါမှာအဲ့ဒီအပေါက်ကိုလည်းတကားလေးပြေးသွားကြဟုတ်ကဲ့ဟာကြရတဲ့နေရာကိုတညာတွင်းချင်းရောက်အောင်သွားကြမှာနော်ဟုတ်ပါဘူးဟိုဒီမောင်မောင်လေးတို့တော့လေဟိုမြစ်ဆုံကမိပြအနာမှာထားရဲသူကဆေးလေးတို့မိကြီးတို့ပြေဆုံးထားရဲနော်ကြားကြမှာကြားလားကဲမောင်မောင်ရောက်900ခင်ဗျာဟောမင်းတို့ဂရီးပြေးထားတယ်မို့လေဒီအများမင်းနဲ့ရောက်ယူသွားဟုတ်ကဲ့ဒီတညာလုံးမြစ်ဆုံကနေပြီးတော့မိုးလေးမှာဒီတမန်ရေကိုကူအောင်ပါကွာဟုတ်ကဲ့ကြားကြနားလေလားဟုတ်ပြီကြားကြနားယူသွားโอเคเนาะโอเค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 ခင်ဗျားတပည့်နဲ့ခင်ဗျား15မိနစ်တည်စကားပြောနေပြောရစီတာဖားစီတာဖားပေါ့လေကဲနောက်ကောင်းနေမင်းတို့လက်ခံစကားလေးပါလေပြောအောင်ဖားစီရရှိတယ်ကွာဒါဒီပဲဒါကြလားဒီပဲကဲဒီမင်းငါပြောတဲ့အတိုင်းတော့ခင်ဗျားဘာလို့ဖြစ်ဟုတ်ကဲ့ဒီရံကုန်ရောလေးတင်နေအကောင်လေးကိုတော့လေးရပါလေးချက်ပြီးတော့တို့ကဒီလိုမျိုးမိုးလေးနဲ့တော့ပါလေးဟုတ်စစ်ချင်ပါစီဒါကိုလာပြီးလိုက်ဟုတ်ကဲ့မြတ်မြတ်မြတ်ဟုတ်ကဲ့ပါဟုတ်စစ်ချင်ပါစီပြင်ချက်ချင်းပြောတာမဟုတ်ဘူးပြောဆက်ပါစိတ်မမေ့နေတော့ဘူးမေ့ကြည့်တော့ပါလိုက်ပါတော့နောက်ပါလိုက်ဟုတ်ကဲ့ဒီကတော့ဆက်နေမှာပါဟုတ်ကဲ့အဲ့ဒီကြီးကတော့မမေ့တော့ဘူးဘယ်လိုလုပ်ပြောမမေ့ပြတော့စုမထုတ်ဘူးလို့ပြောဟုတ်ကဲ့ကဲအချိန်စိတ်ပြီးကိုရှူသိမ်းကြောဟောဒီမှာချောက်လို့ပြီကြီးစံ6တောင်ပဲထည့်ထားတယ်နော်ကဲခင်ဗျာစိတ်ကြိုက်လက်နဲ့တည်ကိုခင်ဗျာယူထားပြီတော့သူတို့ထက်သွားသွားချင်းကျွန်တော်တို့လုပ်ငန်းကိုမစသေးပါဘူးလေဟိုဘက်ကန်းကရန်စိမောဆန်စက်က6နှစ်တန်ချောင်းခောက်မှစကြတာပါမင်းအဲ့ဒီတော့တွင်မှာကိုနေရာကိုထိုင်ပြီးတော့ပါအေးဆေးအကြံဉာဏ်လေးပါလေထုတ်တယ်ပေါ့ပြောဟောဒီမှာစိတ်ကြိုက်ပြီဟောဒီမှာမိကျကဲမောင်မောင်ရေမြာမသွားခင်ကိုကြီးတဲ့အနေနဲ့ပေါ့ကွာဟုတ်ကဲ့ဟောဒီပွာလေးကိုအထူပါ့ကိုမင်းစိတ်ကြိုက်ခောက်ကြည့်ပေါ့ကွာဟုတ်ကဲ့ပြီးတော့မင်းမျက်လုံးကိုမင်းပိတ်ကြည့်အဲ့ဒါနဲ့ပါပါဟုတ်ကဲ့ပြီးရင်မင်းဆရာမျက်နှာကိုသွားစီးကြည့်တော့ဟုတ်ကဲ့သူစိတ်ကြိုက်ပြီးဆိုရင်ငါမျက်နှာမှာလာပြီးတော့စီးပိတ်ပြီးတော့ဟုတ်ကဲ့ဒီမင်းဆရာဆရာကျင်းစုံထွက်သွားပြီ9နိုင်တန်ညောင်းခောက်ခောက်ကြားကြားတယောက်နဲ့တယောက်ရံပြူကြီးလှုပ်ထားတယ်ဆိုပေမဲ့ဒီကတိကိုလိုက်နာမနေပါနဲ့ဆရာဆရာသူမျက်နှာကိုကျွန်တော်ဝင့်နေတည်တည်ချာချာကြီးပြီးသားပြီဟောခုံမာဒီ secret တော့ရင်တွင်းနေတော့အနာကိုကတ်ကတ်သွားပြီးချက်ကောင်းတာလားတက်ချီမစ်တာအားဆောင်ထုတ်ပြီးလို့ဆရာဆရာကျွန်တော်တော့တော့အဲ့စကူကတင်းရောအဲ yes ကိုအခုခင်ဗျားနဲ့အတူပါသွားမယ်လက်နဲ့အပြည့်ဆုံးနဲ့ပလိတ်တွေကလည်းမနှဲလာဘူးလေဗျာဟုတ်ကဲ့မိရမမောင်ရဲ့အားစုကိုတော့ကောင်းကောင်းကြီးဖြည့်ပြစ်နိုင်ပါလေဗျာအဲမြစ်လေတိုက်ပွဲတော့နှဲ့ချင်းပြင်းနေအောင်မနော်အဒီတော့ခင်ဗျားနဲ့အတူခေါ်သွားမယ်ဟောဒီကမလနေတင်းအဖအန်ရီရီတော့အာခင်ဗျားအထူးကာဝယ်ဆောင်ရှပ်ပေးနေကြနေဗျာအာစိတ်ချကိုမျိုးမောင်စိတ်ချဟုတ်တယ်ချွေတင်းရောအတွက်ကောမိရမမောင်အတွက်ပါအကောင်းဆုံးဂျားဝင်ဖြည့်ရှင်းပေးနိုင်လို့ဟောဒီကမလနေတင်းကိုကျွန်တော်တခုတည်းကရှာပြီးတော့အခုလိုလိုက်ခဲ့ပေါ့တောင်းလို့ဟုတ်ပါတယ်။ဟိုဗျာဒါမဲ့နောက်ဆုံးတည်ရှင်ဖြစ်လာခဲ့ရင်ကျွန်တော်အရင်ပေးပြီးမှခေါဒီကမှတ်လိုက်တယ်။ဖြေရစီ။အော်ဖြေရရင်ကြောက်နေလာခဲ့။ဘာကြောက်စရာရှိလဲကိုပြေသိမ့်တော်ရဲ့။ကိုမအွဲ့ကောခေါဒီပလိဖွဲ့အတွက်ကောကောင်းကောင်းဒုက္ခရောက်နေနဲ့ကိုရှိသိမ့်တော်အတွက်ကအကောင်းဆုံးအချိန်လေးဖန်ပြီးပေးဖို့ဟုတ်ပါ။ဆိုင်လိုက်ခဲ့ရတာပဲဥစ္စာ။ဆိုင်စွန်းသားရတယ်ကိုပြေသိမ့်တော်။ဟုတ်တယ်မလားကိုမင်းမောင်။ဟုတ်ပါဗျာမှတ်လိုက်တယ်စစ်တက်ကူတော့ကျွန်တော်ချီးကျူးရပြုတ်ကိုလည်းယူရဗျာ။ဒါနဲ့အခုကိစ္စမှာကိုကမမဖမ်းလို့ဆိုရကြည့်ရောအားစိတ်ချပါမလည်းကြည့်ရစိတ်ချပါခင်ဗျားမိခင်မမကိုဒီကွမှာကျုပ်ကမဖမ်းပါဘူးဗျာမဖမ်းပါဘူးကျေးဇူးပါလေရှင်အဲ့ကွကိုလေးမ
သမန်းသမားရောင်ဆောင်ပြီးတော့သမန်းဆယ်စင်းနဲ့ကျွန်တော်ပလိအဖွဲအချို့ဒီနေ့တော့ဖြတ်ထားပြီးပါဟုတ်ကဲ့ကျွန်တော်တို့ခီးစထွက်ဖို့ဟုတ်ကဲ့ဆိုပြတဲ့ကြော်ရေလူငယ်တဲ့တနာကြီးကျော်လောက်ကနိုင်ငံရေးစစ်ကြော်ဘူးလေဟုတ်ကဲ့ပြအောင်လူစီ brandy clean လေလူအကြီးတလုံးနဲ့လွယ်ပြီးသမန်းဟားစီးသွားတယ်မတင်ငါစရာလူရဲ့သမန်းနောက်မှာဟုတ်ကဲ့ဆက်စီပုံလေးတပုံးကိုအဖောက်ဖောက်ပြီးအမှတ်တမဲချိတ်ပြလိုက်ပြီပဲကြည်စမ်းအဖောက်ကနေစိတ်ပြီးထွက်လာမဲ့စီဆက်တွေကိုချီရခန်းကြီးလိုက်ပါရင်မဟုတ်ပေါ့ကျွတ်တော့မလိုက်တော့ဘူးယူကိုင်းအောင်မီပါစေဗျာအောင်မီပါတော့ပါဗျာခဲကိုနေမောင်တော့လိုက်ပြန်အောင်ပါလေเสียๆเฮ้ยโคโคชิมิชาน่ะตามมา30โหจนเต็มไม่เต็มเอาเฮ้ยนั่นน่ะเสียดูสิแกจะไม่มิดิโลโคบลาตะนั้นเนี่ยป้องจิดิไอ้ปกกูกูจะคิดเสียแล้วเอ้ยอาโรเลยเคลียร์ออกพี่เนี่ยมาทําไมเปลี่ยนแล้วโยมเลยโยมมาไม่ได้คิดว่าพี่ไม่คุยอะไรเลยเฮ้ยเฮ้ยโยมจะใช่ล่ะพี่เนี่ยอาโรเลยเคลียร์จ้ะพี่ตีมาตะเนี่ยตีมาตะเนี่ยพี่เราหลุดออกมาได้แล้วพี่เนี่ยทําไม่เป็นอ่ะพี่เนี่ยဒီလေကြာပါလို့ရေးပြီးခေါ်ပါရစေ။ဒီကနေ့အော်လေးတူကြီးကမှန်တယ်။ဒီသိန်းတို့တပည့်ဝိုင်းမောင်စားအဲ့ဒီလိုပြ။ဟဲ့လို့လေ။လက်လက်ချကမကြောက်တော့။ပြခုနေလဲပါလိုက်။ငရေဒီတော့တာမစီပြီ။ဒီတော့ကပေါ်သွားပြီလား။တယ်လေခွေးရနေအကောင်တင်လို့ရမှာမယ်။ငါတကယ်ဝိုင်းမှပြောတယ်ထားခဲ့တဲ့စီတန်းကဖြစ်ဖြစ်ကိုးနာရီတန်ချောင်းမထိုးဘူးမိခေကငါအပြတ်ထွက်တယ်စစ်ကရက်တော့ရဲကြောက်ရောက်ကြောင်းကြီးဖြစ်ထိုင်လာသဘောတူထားတဲ့ကလေးကိုယုံကြည်ကြည့်ဖို့ပဲအဲ့ဒီယုံကြည်မှုကိုငါအလုံးပြပဲတုံ့ပြရမယ်ဟုတ်ပြီဟုတ်ပြီဘုနာကြဒါနဲ့ပြေချို့ဖို့အတွက်မိခဲကညာတာဖြစ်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 သူ့ဘယ်ဘက်နဲ့ချောက်ပြေချို့ရုံအပန်းကြားတာစပွဲပေါ်မှာတင်ထားတဲ့သူတနာအချင်းကြီးကောက်ယူပြီးငါကိုပြန်ပြစ်နိုင်တယ်ပြစ်နိုင်တယ်ဒါဆိုရင်သူညာဘက်နန်းချောင်းအာပြေထူးဆိုင်လိုက်လက်ပြန်ခုခံမှုအတွက်လက်လက်မတင်မဲရှိတော့မှာပေါ့အပန်းကြာရောပြည်ပြချင်းရှာကာကူစနေတကြဆုံးမိခဲရဲ့ရပက်နန်းချဘယ်ဘက်နန်းချပေါက်ထွက်လာအောင်ထိုးနေဖို့တွေ့ချေချာခိုက်အောင်ဟောဒီလိုလျာရှုပ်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 ငါချေချမ်းတယ်လုံလုံနေသမျှလုံအောင်ဟောဒီလိုစနစ်တကျလာမိခဲမိခဲငါသာပြမင်းအသက်ပါဟောမင်းဆက်စကကတိုင်းလောက်ပဲလုံပါတော့ဟုတ်ပြီဟုတ်ပြီမိခဲစကရကလေးကိုတမင်းကြီးတော်
မင်းကြီးရဲ့အချက်ဒီမှာမဆောင်ချင်ချင်မင်းကြီးရဲ့အချက်ချင်ချင်သူ့ပြေလုံးလိုက်ဘာမှမြင်မှာမဟုတ်စကရင်ကရင်ကြောင်ဒီလိုအယောဆိုင်နေတဲ့အချက်သူ့ကိုမာတာနဲ့ထိထုတ်လိုက်မိခင်မိခင်ပါတတ်နိုင်ပါလားပိုက်လိုက်တဲ့အချက်ချင်းပိုက်လိုက်တဲ့အချက်ချင်းဟောမိချစ်တော့မလောက်မလောက်နဲ့လေဒီလိုမလောက်ပါနဲ့မလောက်ကောင်းတာတွေဘာဖြစ်လို့လောက်တာလဲကိုရှင်သိရောဒီလိုမကြံအပ်တဲ့ကြံတွေကိုခင်ဗျားကြံတယ်လို့ကျွန်တော်ကြံမယ်ဆိုရင်အခွင့်အရေးယူစရာဆိုရင်ခင်ဗျားအခုထိတက်ရှင်မှာမဟုတ်ပဲဟုတ်လားဟုတ်ဟုတ်ခင်ဗျားကိုကျွန်တော်ကြောက်ခိုင်းထားမယ်ကျုပ်အနားကိုခင်ဗျားရောက်နေတယ်ဆိုတာကျုပ်သိတယ်လားဘုမမပါကျုပ်ကျုပ်တနဟုတ်ဟုတ်ဖဲ့လာကျုပ်ချိန်ထားတာဟုတ်ဟုတ်ဟုတ်ကျုပ်မမျက်လုံးမမြင်ပေမဲ့ကျုပ်တနမှာမျက်စိပါခင်ဗျားဟာတင့်ကြံနေတယ်ဘာခွင့်ရေးမှမပေးပဲတခါတည်းပြတ်တက်လိုက်ရင်ကိုကျုပ်ဒီထဲပို့ပြီးနာမည်ပြည့်စရာအကြောင်းမရှိပါဟုတ်ဟုတ်လားဟုတ်ဟုတ်ဟုတ်ဘီကမမဟာလူစိုးတယောက်ပဲလူစိုးတယောက်ကလူစိုးတယောက်အလုပ်လုပ်တာမဆမ်းပါဘူးဟုတ်ခင်ဗျားကိုအခုလိုတရားသဖြင့်အခွင့်အရေးတွေပေးလို့ကျုပ်ကဘယ်သူမှမချီးကျူးပါဘူးဘယ်သူကမှကျုပ်ကိုလာပြီးမချီးကျူးတိလဲသိမှလည်းမဟုတ်ဘူးကျွန်တော်ညောင်းကိုခါလမ်းလျှောက်ထားပါလားလမ်းလျှောက်ထားလားလာကြည့်သေးတယ်ညောင်းကိုလမ်းလျှောက်ဟုတ်ဟုတ်ယောက်ျားကောင်ယောက်ျားမြတ်ဆိုတာမတရားသဖြင့်အနိုင်ယူတဲ့စိတ်အနိုင်ရရင်ပြီးရောဆိုတဲ့စိတ်ယောက်ျားတယောက်မှာရှိသည့်ရှိအပ်တဲ့ရဲရဲမှုပြုရှိပဲဂုံသိက္ခာမဲ့လွန်ပြော့ညံ့လွန်းတဲ့စိတ်ကျုပ်ကမရှိပါဘူးဟောကျုပ်ကမရှိပါဘူးဒါကြောင့်လဲခမည်းကိုရတဲ့ရတဲ့အခွင့်အရေးတွေကိုကျုပ်ပေးနေတာပေါ့ခမည်းကသဘောမပေါက်ဖဲကိုဟမ်ဒီလိုမျက်နှာကဝစ်စီးထားတယ်ငါလောက်တာတွေအကုန်လုံးသိနေပါငါတင်လာတဲ့ပုံကြောက်စရာကောင်းနေတယ်။ကြီးကြီးပါ။အဲ့ပါလေ။ဘုတ်ခုံမှာကိုပြန်ထိုင်နေစမ်းပါ။ဟုတ်ကဲ့။ညနာဝစီပြီးကြောက်ခိုင်းထိုင်နေတဲ့လူကိုနောက်ကဓာကြီးနဲ့တရရွယ်တော့ကြည့်လို့သိမကောင်းဘူး။ဟော။ကဲသွားထိုင်စမ်းပါ။ဘာထိုင်နေစမ်းပါသူလူရဲ့သွားထိုင်နေစမ်းပါ။ဘာပဲဖြစ်ဖြစ်ပညာခေါက်ခေါက်ကိုနိုင်ပြီဒီကိုမာတာတာအတင်းဝင်ထိုးထိုးစစ်ကပ်ပြပါနာမည်ပါတယ်ဟဲ့ကျေမောမြေကဲအဲ့ဒါတန်တေးကွာရကြည့်နေရအောင်အေးမြေကဲဟောလာတော့ကတကောက်ကွာနော်လက်ကိုကြည့်ပြီးမင်းတစ်နှံ့လွတ်ချသွားပြီမလားကွာဟေးမိကဲငါကမဟုတ်ဆုံးမင်းကတော့ကွာရှောင်မေလာရှောင်မေလာဟာတနာကိုကြည့်ဟာချောင်းနဲ့တိုက်နေပြီဟာတစ်နှံ့ပြဲသွားပြီတစ်နှံ့ပြဲသွားပြီသာပြီးပါတော့ရှောင်မေလာရွှေတဲ့ကဲကွာတတရကြီးစားဟေးဟောကလစောတင်ပိုင်းကွာဟင်ရောပြစ်လိုက်တဲ့ကလစောတင်ပိုင်းနဲ့သူ့လက်ကိုတူးသွားပြီအနားမကျသွားပြန်ပြီဟဲ့ဟဲ့ဟေးမိကဲမင်းတနက်ငတ်လက်တဲ့ကြောင်းနေပြီကွာကြောင်းနေပြီဟာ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 မင်းဟာဒီကဘာမှပြောလင့်ချက်မရှိတော့မင်းအတွက်ဘာမှပြောလင့်ချက်မရှိတော့ဘူးကွာမိကဲရဟဲ့ဟုတ်လားเออအခုလိုအချိန်မျိုးမှာတောင်းမျက်နာကိုစီးထားတဲ့ပေါ်ကိုမချွတ်ပဲဂရစ်တီတီနဲ့ခုကန်တိုက်ခိုက်နိုင်တဲ့ဘောင်းရင်စိတ်တက်ချစ်ချူလိုက်ချစ်ချူလိုက်မိတဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မိခင်မောင်မောင်ညာမင်းမျက်နာကပေါ်ကိုချွတ်လိုက်ပြီချွတ်လိုက်ပြီတော့ဒီမှာဒီကနေ့မှမင်းမျက်နာကချောက်စိတ်တွေကြောင့်ဘယ်လိုမျက်နာပေါ်ရလို့ဖြစ်သွားတယ်ဆိုတာငါအရသာခံပြီးကြည့်ကြည့်သေးလို့ပါကွာ
ငယ်ငါငါတဲ့တက်ပြီးကောင်းနေမိခဲ့ရအကြံဉာဏ်နဲ့ကံကတော့ငါကပိုကောင်းနေပါဟဲ့ကမျက်နာကပေါ်တော့ကြားရပါကောင်းပါပြီကိုရှိသိန်းကျော်ဟေးဟုတ်ပြီဟုတ်ပြီစေပါဟုတ်ပါမင်းတပည့်တွေဘယ်နေရာကိုရှောင်ခိုင်းလိုက်တယ်ဆိုတာနော်ငါ့ကိုပြောစမ်းပါပြောစမ်းပါပြောရင်မင်းကောင်းကောင်းသိရမပြောရင်တော့လားကွာမပြောရင်မင်းကိုအညာလုံးပြင်ပါပဲလို့လက်ကိုရွှေသိမ်းရောကျောက်လှဲ့ကြတော့ဘာခွင့်ရေးမှမပေးတော့ဘူးတခါတည်းတပ်ပြစ်တော့မှာလားဗျာဟမ်မင်းကဘာခွင့်ရေးမှမပေးတော့ဘူးကွာတကယ်လို့အခွင့်ရေးပေးလိုက်ရင်အခုငါအနိုင်ကနေအရှုံးပြက်တဲ့အခွင့်ရေးပေးပြီလို့နတ်လက်ချက်နဲ့မင်းမင်းပေးရလို့မေကွာခင်ဗျပြောတာမှန်တယ်ဗျခင်ဗျပြောတာမှန်တယ်ဟဲ့ကဟဲ့ကမင်းရှင်းမတော့နဲ့နော်ရှင်းမတော့နဲ့ပြောနေတာမကြောက်ဘူးကြောက်ရှင်းမတော့နဲ့ကြည့်လိုက်မလားကြည့်ကြည့်ပါကိုရှင်သိန်းကျော်ကိုရှင်သိန်းကျော်ကိုစင်နာကိုပြန်ပြီးကျိုးပေးတာလေကျွန်တော်ကခင်ဗျားကိုလွတ်ချင်းလွတ်ပါစေဆိုတဲ့စိတ်နဲ့ကြီးစား6တောင်နဲ့က3တောင်ခင်ဗျားမသိအောင်ပြန်ပြီးထုတ်ထားတယ်ဟုတ်ခင်ဗျားလက်ကလည်းအနာရှိတယ်လေဒီတော့ညှာရမယ်ဆိုပြီးတော့က3တောင်ပဲချက်ထားတာဟာစောစောကကျွန်တော်3တောင်ပြစ်ပြီးပြီအခုခင်ဗျားလက်ထဲကတနတ်မှာကြီးစားတစားမှမရှိတော့ခင်ဗျားကိုညှာခဲ့တယ်ကျွန်တော်စေတနာကအခုကျွန်တော်အသက်ပြန်ကယ်ပြီလေဒီတခါတော့ခင်ဗျားကိုကျုပ်အခွင့်အရေးထပ်ပြီးမပေးတော့နော်ကျုပ်မျက်နှာစိတ်ချခဲ့တယ်ဟောဒီပေါ်နေခင်ဗျားဒီဘင်းကျုပ်ဟောဒီလို့ပတ်ပြီးခင်ဗျားကိုစက်မယ်ကျုပ်ကောင်းပါကောင်းပါကျုပ်မကောင်းဘူးကျေးဇူးတင်ပါတယ်ရပ်ပြပြမယ်မင်း妈妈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 妈ကိုပြည်သိညောခင်ဗျကျွန်တော်ကိုဖမ်းဖို့လိုက်လာဟုတ်လေကိုမောင်အချိန်တိတ်မရှိတော့ဗျာနောက်15မိနစ်ဆိုရင်ကျုပ်လူတွေလိုက်လာကြခင်ဗျထွက်ပြီဟောဒီယိုးလေးတစ်လျှောက်ကြီး BOC အနားမှာအဲဟိုဘက်ကလေခုံးကျုံးစိမ့်ပါကျွန်တော်လူတွေရှိပြီမတ်လှိုင်လိုက်တင်ကိုခေါ်ခြင်းနဲ့ခေါ်သွားပေါ့အဲမခေါ်ခြင်းနဲ့ထားခဲ့တာကဲခင်ဗျလစ်ပြီကျေးဇူးတင်တယ်ကိုပြည်သိညောခင်ဗျကယောက်ျားပြီးသားရဲ့လူတယောက်ပဲကတိမတီးတဲ့ဟောဒီကောင်းနဲ့နာမည်ချင်းတူနေတော့ခမည်းနာမည်ကိုပြောင်းပြစ်လိုက်ဆမ်းပါဗျာကဲကျုပ်သွားမယ်စိုင်နေလိုက်နေအကူမစိုင်ကိုမထိုက်ခဲ့ပါနဲ့တော့ good bye ကိုမမ good bye ကျုပ်ကိုသူအချင်းမချင်းပါဦးကြာဒီကောင်းမီးတော့ခမည်းတို့ပလိတ်တွေနဲ့နင်းကောပြတ်လိုက်ဖမ်းဆမ်းပါဗျာကျုပ်ဖမ်းလို့မဖြစ်ဘူးကိုရွှေတင်းကျုပ်ဘာဖြစ်လို့ကျုပ်ဆိုင်နေတဲ့ကိုဂရီပေးပြီးခေါ်လာခဲ့တာ။မိခဲ့မောင်မောင်ကိုမဖမ်းပါဘူးလို့။အနောက်တော့ဖမ်းတာပေါ့ဗျာ။လူဆိုးတွေရောက်ပေးထားတဲ့ဂရီပဲဗျာ။စောက်တင်းမလို့ပါဘူး။ကိုပြေးသိမ်းလို့လေစောက်တင်းမလို့ပါ။ခမင်းပလိတ်ဟုတ်လားဗျာ။လူဆိုးကိုတွေ့။ဖမ်းရမှာပေါ့။ဖမ်းရမှာပေါ့ဗျာ။ပလိတ်ဖြစ်လို့ပို့ပြီးစောက်ထင်းနေတာပေါ့ဗျာ။ကတိဟာကတိအတုကိုပေးတဲ့ကတိပဲဖြစ်ပေါ့မိခဲမောင်မောင်ကိုကျုပ်တာဝန်ရတာဖမ်းညီဖမ်းမယ်ကျုပ်တို့ကမမုန်းလေးစားရာဇဝင်မှာရာဇာဒရစ်ကိုကြီးလွယ်ကဓာတ်ချွတ်လို့မရတာနဲ့တိုက်ပွဲတစ်ခုတရိုးကချုံးကြီးနဲ့ရိုက်ခဲ့အဲနောက်ဘွဲကြတော့ရာဇာဒရစ်ဟာဓာတ်နဲ့ခုတ်တက်လို့ရရတယ်ကြီးလွယ်ကိုချုံးကြီးနဲ့ပဲရိုက်တက်ခဲ့တယ်တရေကောင်းနေမှာအဲ့ဒီကိုစိတ်ကြံမျိုးတော့ရှိပြန်ရတာ
မိခဲမပေါ်ဟာရာဇာတိလိုလူမျိုးခမည်းလိုမဟုတ်ဘူးယောက်ျားပီတာဂရိပီကြီးကဲကဲထထကိုရှိသေးတယ်ဘာမှမပူပါနဲ့ပါရှိသေးတယ်ခမည်းရဲ့မိခဲမမဟာကလားလိုရုပ်ဖြစ်တဲ့နေရာမှာအမတန်ကျွမ်းကျင်မိခဲမမရောလိုက်လိုက်ကဲမှာကလားလိုရုပ်ဖြစ်ပြီးတိတ်ဆောင်ကြည့်မှာတိတ်ကြပါလေခမည်းဘာမှမပူဘူးအဲကျုံမိတ်ဆွေကြီးစားကလေးနှစ်မောင်ကသုံးလေးရဲ့အတွက်သူတို့ကိုမိအောင်ဖမ်းပေးပါပါကဲဖြစ်ရှိသေးရောခုအချိန်အတွင်းမှာတော့သူတို့အချင်းချင်းအင်မတန်ရှိကြတယ်မိခဲမုံမုံနဲ့လှိုင်လှိုင်ကြလို့ဝရမ်းကြီးဇနီးမောင်နှံကဥပဒေကိုပွေကောက်ရှောင်တင်းရင်းနဲ့ဝရမ်းကြီးပြားရည်ဇာတိလေးတော့ပျော်ပျော်ပါပါထွက်ကြပါစေအဲခင်ဗျားတို့ပဲဝိုင်းမုံကိုလည်းမြစ်ထဲမှာတန်မှန်တစည်းနဲ့တွေ့ခဲ့တယ်ဟာကဲချက်ချက်သွားကြလို့ဖြစ်ရှိသေးရောအင်းခင်ဗျားအသက်မသေးတာဟာလိုင်လိုင်တင်နဲ့မိခဲမောင်မောင်ကိုကျေးဇူးတင်မိခဲမောင်မောင်မိခဲမောင်မောင်မင်းဟာငါရင်ထဲမှာတတန်လုံးလောင်မဲ့မိခဲတကယ်ပဲဟေးမောင်မောင်နီကောမိုင်ကောဖြောင်းကောရဲရဲနီကောစာရေးစရာမင်းလေးဖတ်ရဲနာမည်ကြီးဝတ္ထုဖြစ်တဲ့မိခဲမောင်မောင်ဒီကစာသူမောင်ကြီးမောင်ကတန်ကြားရုံကြီးပြက်စာဖြစ်တဲ့အတော်ပြောင်းပြီးဖြစ်ဆက်တယ်။ပါဝင်တဲ့အမှုပညာတွေတွေကအဲအကယ်ဒမီကောလိပ်ကျယ်နေဝင်းရဲ့ပကြီးလေးဝင်းရဲ့အကယ်ဒမီအံ့ကျော်ရဲ့ရုပ်ရှင်မင်းသမီးကြီးစီရဲ့အဓိကပါဝင်ထားကြတယ်။အဲတခြားဇာတ်ရန်ထားလာတော့လူရှင်တော်ကြီးများပြည့်ကြတဲ့ဥစပယ်ရှင်ပါတယ်ဗျာ။ဥစွေများလည်းပါတယ်အဲနောက်ပြီးတော့ကျင်းမုံတရားစီများဖြစ်ကြတယ်မောင်မင်းရရဲ့ကျင်းမိုးဆွေစီဘောရဲ့ကျော်ဝင်းအောင်ခင်ရရဲ့မောင်စိမ့်ညများအဲရုံးစိတ်တင်လိုက်နဲ့ရှင်းရှင်းကြည့်လို့တော့လည်းပါပြီတဲ့ဟောဟိုပါနေကြတယ်ဖြစ်တယ်ပါတရားတင်သားလေးနဲ့အိုင်စပယ်တို့လည်းပါရတယ်လို့နောက်ခံတေးတွေကတော့စောင်းမင်းလေးရဲ့နော်လီစာရဲ့မောင်မင်းရရဲ့တမချိုရဲ့သူတို့ကစန်းရမွေဆိုးရွာသားစိမ့်ညစ်ခင်ပြီးတော့တွက်တဲ့ဆိုပေးထားကြတယ်ဧဝဥစ္စာနဲ့အပွဲကပဲအသာဖိုက်ပေးကြတယ်လေအဲဒါကအင်းမြတ်ကိုထုတ်လို့ရရဲ့ဥရခြေလမ်းပြင်းနဲ့ထုတ်လို့ပြီးတော့ရံကုန်မြို့အတွက်တော့စပယ်ဦးပြေးတံခွဲကတာဝယ်ခံပြီးဖြတ်ချတယ်လေNam Nam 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 Nam
Nay, sa do kya na ja, nay sa do.